ဒီမှာလောက်ကိုင်းနေတဲ့ရှေလုတ်ကွက်တွေမှာအလုပ်လုပ်နေသူတွေတီဗီယောဂနဲ့ဆင်တူတဲ့အမြင်မသိတဲ့ယောဂဇန်းကိုခံစားနေရပြီးတော့တည်ဆုံးသူများပြားနေတဲ့အတွက်သူတေသနာလုပ်ဖို့ဆရာဝန်တွေကလေ့လာနေကြပါတယ်ဒေါခင်ဘိုင်းသတင်းမှာရှင်းစားနေပါတယ်ခင်ဗျာ မန္တလေးတိုင်းဒေသကြီးသပိတ်ချင်းမြို့နယ်ကရွှေတွင်းနေမှာလုတ်ကိုင်းနေတဲ့ရွှေလုတ်သားတွေဟာတီဗီယောဂနဲ့ဆင်တူတဲ့ယောဂလက္ခဏာတွေခံစားနေရပေမဲ့ဆရာဝန်တွေကစစ်ဆေးရမှာတော့တီဗီပိုလုံးဝမတွေ့ရပဲယောဂအထူးဆန်းဖြစ်နေတဲ့အတွက်ဆရာဝန်တွေနဲ့သမားတော်တွေကသူတေသနာပြုလုပ်ဖို့စီစဉ်နေကြတာပါဒီအားဖြင့်ဒီလိုမျိုးဒီလိုမျိုးကျေးရင်းမှာလုပ်နေတဲ့သူတွင်းနေဆင်းတဲ့သူပြီး
ကိုယ်နေကောင်ဖြစ်တယ်။နောက်ပြည်နေတဲ့ယောဂါကြီးဖြစ်လာတယ်။ဘုလိုမှာကြောက်ရပါလေ။အလိုကျမကြီးကောင်းနေပြီတရားနဲ့ပြီးတော့လက်ပါသုံးချုပ်သွားတဲ့ဒီကြီးများကြီးရှိရသေးတော့လက်ခံ။လက်ခံတဲ့ချိန်မှာကျွန်တော်တို့ကဒီဟာကိုအချိန်မှသရမ်းပြီးပြီးတော့လုပ်ဖို့ရ။ဒီလူစေညာတမတော်နဲ့ကျွန်တော်ကြောင်းတင်နေဦးဝန်လုပ်ဖို့အစီအစဉ်ရှိပါလေ။ဒီလိုလေကျွန်တော်တို့ဘယ်နိုင်ငံကြီးကြားရခုရတော့သူကြီးနေရှိလုသားတွေရဲ့ဒေတာအခေါ်ရခံယောဂဝေဒနာခံစားပြီးသေဆုံးသူအရေအတွက်ဟာလဲတထောင်ဝန်းကျင်ရှိနေပြီလို့ဒေတာကန်ဆရာဝန်ဒေါက်တာအောင်ကျော်ဦးကခန့်မှန်းထားပါတယ်။တောင်တွေကိုကမ်းတွေအုံပြုပြီးရွှေတူးဖို့လောက်ကိုင်းနေတဲ့ရှေလုသားတွေမှာယောဂအဖြစ်များပြီးသေဆုံးမှုတွေများနေတဲ့အတွက်ဒေတာအခေါ်ရခံယောဂလို့လည်းအမည်တင်နေပါတယ်။တချို့အလုပ်သမားတွေကလည်းသွေးအားနည်းပြီးသွေးသွင်းကုသနေရတဲ့အတွက်အဆုတ်သွေးဆုတ်ယောဂလို့လည်းခေါ်ဝေါ်နေကြပါတယ်။ရတယ်လို့ပြောကြည့်ရတယ်ကျွန်တော်တို့ဓာန်ယောဂဓမ္မတွေလာကူညီကူညီပေးလို့ညာတော့အတိုင်းမရှိဝမ်းလာတာပေါ့ဗျာရောက်ရင်းနေတာပေါ့ဗျာကျွန်တော်ယောဂတော့ကိုကြည့်ကြည့်ဒါနဲ့မူကြီးရာခုမှတန်းရီမှလင်းနေတန်းရှိပြီလားကိုကဦးစည်းဦးပိုင်လုပ်ကြည့်မှကိုဒါနဲ့မူကြီးတွေလူသားမြောက်မှာကျမရေဝန်ကြီးဌာနနဲ့အထူးကုဆရာဝန်ကြီးတွေဘူမိဗေဒပညာရှင်တွေနဲ့ပြည်တွင်း NGO အဖွဲ့တွေပူးပေါင်းပြီးယောဂအဖြစ်မှန်ရရှိအောင်ဆောင်ရွက်သွားဖို့ရှိနေပြီးလောလောဆယ်မှာတော့အလုပ်သမားတွေရဲ့စိတ်ကူးသားစိတ်အခက်အခဲတွေဖြစ်နေတဲ့အတွက်အကူအညီတွေလည်းလိုအပ်နေပါတယ်။ဒါ့အပြင်ကုမ္ပဏီတွေကအလုပ်သမားတွေကိုကျမရေအကူအညီပေးဖို့တက်ဆိုင်ရာတာဝန်ရှိသူတွေ ILO နဲ့လွှတ်တော်အသီးသီးကလည်းဒီကိစ္စကိုပူးပေါင်းပါဝင်ကူညီဖို့အလုပ်သမားတွေကိုကုသပေးနေတဲ့ဆရာဝန်တွေကတိုက်တွန်းလိုက်ပါတယ်။ဒီလူတွေဒီလိုဖြစ်နေဖို့ပဲဒီမကောင်ဘူး။နောက်ခုလိုဟုတ်ပါတော့နော်ဒီဆောင်းဝင်ကြီးဒေါက်တာကျော်စာမင်းတို့လိုပေါ့နော်စိတ်ဝင်စားတဲ့လူတွေကကြတော့သူကဦးစီးလို့ရေကျွန်တော်တို့ကကူညီဖို့အဆင်ပြေမယ်လေကျွန်တော်တို့အဆင်နဲ့ကြတော့လုပ်ဖို့ကနည်းနည်းခဲရင်းနေပေါ့နော်သူကတော့ဒါကိုစိတ်ဝင်စားနဲ့လုပ်တာဒီပေါ့နော်တနည်းအဖွဲ့ကြီးပိုင်ပါလာရင်လည်းကောင်းတာပေါ့ဗျာဒီမှာဒီသွေးလေးကိုမနိုင်ငံညာပို့ဖို့မှာဘာတောက်ဆင်းလဲလို့ဆစ်လိုက်နိုင်ရင်ကောင်းတာပေါ့ဗျာဘယ်နေရာမှာဘလို့ပြောဖြစ်မယ်ဆိုတော့ကျွန်တော်တို့အနေနဲ့လက်လမ်းမမီဖြစ်တာပေါ့နော်အဲ့ရွှေလုတ်ကတ်တွေမှာအမိမတိယောဂခံစားပြီးသေဆုံးနေတဲ့အလုပ်သမားတွေများပြားလာနေပေမဲ့ရွှေကြောပွင့်ရင်တရက်ကိုငွေကျပ်တောင်းကနန်းဝင်းကျင်အထိရရှိနေတဲ့အတွက်အလုပ်ကန်ရှာပါတဲ့ကြေးရတွေကလာရောက်လုတ်ကန်သူတွေကတော့ရှိနေကြပါအဲ့ဒေတာကရွှေတူးဖော်ရေးကုမ္ပဏီတွေမှာလုတ်ကန်နေတဲ့လုပ်သားပေါင်း3000ဝန်းကျင်ရှိပါတယ်ကျွန်မခင်ပါပါရှင်